အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City အသင်းကဘာစီလိုနာအသင်းကနေကစားမတယောက်အလဲလဲပြုလုပ်မဲ့ကန်လာမှုတစ်ခုကိုညှင်းဆိုလိုက်ပြီးဖြစ်ပါတယ်ဘာစီလိုနာအသင်းကသူတို့ရဲ့ကွင်းလေကစားမ Rafinha နဲ့နောက်ခံလူ Eric Garcia ကိုအလဲလဲလုပ်ဖို့ကန်လန့်ခဲ့တာပါ La Liga ကလပ်အသင်းကကန်လန့်မှုကိုဖတ် Guardiola ကညှင်းဆန်ပယ်ချပြီးတော့သူတို့အသင်းမှာ Garcia ကိုဆက်ထားသွားနိုင်တယ်တကယ်လို့သာဘာစီလိုနာအသင်းအနေနဲ့ငွေသားနဲ့သာကန်လန့်ခဲ့မယ်ဆိုရင်တော့ Garcia ကိုရောင်းချမယ်သူတို့ရဲ့ valuation လို့ခေါ်တဲ့သတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးက15တန်းအနည်းဆုံးသတ်မှတ်ထားပါတယ်ဖတ် Guardiola ဟာဒီနေ့နိုယာဒီမှာကလပ်သင်းကိုအဓိကပြင်ဆင်နေတာကခန်းစစ်ပိုင်းဆိုတာလည်းအားလုံးသိတယ်ဒါပေမဲ့ခန်းစစ်မှုအသစ်တွေကိုသူခေါ်ထားပေမဲ့သူတို့ရဲ့အဓိကခန်းစစ်မှုဖြစ်တဲ့လာပေါ်ရဲ့ injury အခြေအနေကိုသူစိုးရိမ်နေပြီးတော့ဒီနေ့ရာသီမှာလာပေါ်တယောက် injury ကင်းပြီးတော့ City ခန်းစစ်ကိုအကောင်းဆုံးတွဲကစားနိုင်ဖို့သူမျှော်လင့်ထားတယ်ဒါအပြင် City ဘက်ကဘယ်နောက်ခံလူတယောက်ကိုအရန်လိုချင်တယ်ဇင်ချန်ကူကိုတကယ်လို့ရောင်းလို့လုံးဝမရတော့ဘူးဆိုရင်တော့သူမန်ဒီကိုထောက်ပြီးတော့ဇင်ချန်ကူကို keep ထားပြီးတော့ဒါပေအလာဘာကိုနံပါတ်1ထားတယ်တကယ်လို့အာလာဘာမရခဲ့ရင်တော့ထာဂရီယာဖီဂိုကို23တန်းနဲ့သူတို့ခေါ်သွားဖို့ပြင်ဆင်နေပါတယ်နောက်တစ်ခုကအခု Juventus က Everton ရဲ့တိုက်စစ်မှု Moise Kean ကိုခေါ်ဖို့လုပ်နေတယ် Gonzalo Higuain ထွက်သွားတဲ့အချိန်Alvaro Morata ကိုခေါ်ထားပြီးမြဲသူတို့ရဲ့လူငယ်တိုက်စစ်မှုဖြစ်တဲ့ Moise Kean ကိုပြန်လိုချင်နေတာပါ Moise Kean ကအခုလောလောဆယ်မှာEverton မှာပါဝင်ကစားခွင့်အရန်နေနေတယ်အထူးဖြင့် Richarlison လည်းခြေစွမ်းပြနေတယ် Dominic Calvert-Lewin လည်းဂိုးတွေသွင်းတဲ့အခါမှာ Moise Kean ကို Juventus ကရဖို့အခွင့်အရေးပိုများလာတယ်သူကိုယ်တိုင်လည်းထွက်ဖို့ပြင်ဆင်တဲ့အခါမှာတရားသည်အငှားပြီးတော့မှအပီးသက်ပြောင်းရွှေ့နိုင်တဲ့အခွင့်အရေးမျိုးနဲ့ခေါ်ဖို့လုပ်နေတာပါ Juventus ဟာ Chelsea သင်းရဲ့နောက်ခံလူ Marcos Alonso ကိုခေါ်ဖို့ကမ်းလှမ်းမှုပြုလုပ်လာတယ် Chelsea ရဲ့ဘယ်နောက်ခံလူကိုအငှားစာချုပ်နဲ့ခေါ်ပြီးတော့မှနောက်ရာသီမှာအပီးသက်ဝယ်ယူမဲ့သဘောတူညီမှုမျိုးကိုထည့်သွင်းထားတာပါဒါပေမဲ့အခုလောလောဆယ်မှာတော့ Marcos Alonso ကိုယ်တိုင်ကလည်းလမ်ဘတ်နဲ့ပြဿနာတက်သွားတဲ့အတွက်ကြောင့်သူ့အနေနဲ့အသင်းကထွက်ရဖို့ရှိလို့ Juventus ကကမ်းလှမ်းမှုကိုလက်ခံဖို့ရှိနေပါတယ်နောက် Liverpool အသင်းကတော့အခုသူတို့ရဲ့လူငယ်ကစားမ3ယောက်အတွက်ကိုတက်ဆိုင်ရာကလပ်တွေကနေကမ်းလှမ်းမှုတွေအသီးသီးရထားပြီးဖြစ်ပါတယ်အခုလောလောဆယ်မှာ Brewster ကို Sheffield United ပြီးတော့မှ Harry Wilson ကို Burnley နောက်ဆုံးတစ်ခုကတော့ Druitt ကို Mönchengladbach အသင်းတွေကခေါ်ဖို့လုပ်နေတာပါဆိုတော့ Brewster ကို Liverpool က25တန်း23တန်းကြားလောက်သူတောင်းဆိုထားတာမှာ Sheffield United က23တန်းပေးထားလို့ရောင်းချဖို့သူတို့စဉ်းစားနေပြီးတော့ agreement ဖြစ်ပြီးဆိုပြီးတချို့ report တွေမှာဖော်ပြထားတယ် Harry Wilson ကိုတော့ Liverpool ဘက်ကတန်း20လောက် target ထားတယ်ဒါပေမဲ့ Burnley က12တန်းနဲ့16တန်းကြားပဲကန်လန်ထားတယ် Druitt ဆိုလဲခေါ်တဲ့ဒီလူငယ်ကစားမလေးကိုတော့ German club Mönchengladbach အသင်းကခေါ်ခြင်းနဲ့အဲ့ဒီကစားမ3ယောက်ရှိကနေသူကတကယ်တော့တန်း80လောက်သူကလိုချင်တာ Jurgen Klopp ကဒီနေ့ရာသီရဲ့သူ့ရဲ့အဓိကပြစ်မှတ်ကိုသူထုတ်ပေါ်ပြောကြားလိုက်တယ်အဲ့ဒါကဘာလဲဆိုတော့ Premier League Champions Super နဲ့ Champions League ကိုပဲအဓိက target ထားတယ်လို့ဆိုပါတယ်ပြိုင်ပွဲလေးခုလုံးကိုဟန်ချက်ညီညီကစားဖို့သူ့အနေနဲ့သူသဖြင့်သူက rotate လုပ်ရတဲ့ system ကိုသူတော်တော်လေးသုံးနေတဲ့အခါမှာ Premier League နဲ့ Champions League ကသူ့ရဲ့ main priority တို့ပြီးပြောထားတယ်ဗျာဒါလီယွန်အသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Michel Oleg ကနည်းနည်းလေးလောဘကြီးလာတယ် Arsenal ကခေါ်ချင်တဲ့Hassan Awar ကို44တန်း46တန်းလောက်ရရင်ရောင်းမယ်လို့ပြောထားပြီးတော့မှအခုသူတို့ဗာပြောလဲဆိုတော့ Arsenal ဟာ Nicola Pepe ကိုတောင်82တန်းပေးတာ Nicola Pepe ထက် Hassan Awar ရဲ့ခြေစွမ်းကပိုကောင်းတဲ့အတွက်ဒီတက်ကြေးပိုရတဲ့နဲ့သူတို့အနေနဲ့တန်း80လောက်ထိသူတို့တောင်းသွားဖို့စဉ်းစားထားတယ်တွေပါအတန်ထွက်လာတယ်ဗျနောက်ဆုံးကန်လန်မှုက36.5တန်း plus အပို9တန်းနဲ့ကန်လန်တာပါဒါပေမဲ့သူကိုယ်တိုင်ကတော့တန်း40ကျော်လောက်လိုချင်ပြီးတော့မှကျနာဒီကိုအပိုစုချင်းနေနဲ့လိုချင်ခဲ့တယ်လို့သူကစဉ်းစားထားတဲ့အနေထားဆိုတော့သူကလည်းလောဘကြီးနေတဲ့အနေထားပါလီယွန်ဘက်ကအခု Thousand Award ကိုရောင်းချဖို့လုပ်တဲ့ချိန် Arsenal အသင်းရဲ့ရင်တော့လူငယ်ကစားမဖြစ်တဲ့ Adelaide ပေါ့ Adelaide ကလီယွန်ကိုရောက်နေရကသူ့ကို Hertha Berlin အသင်းကခေါ်ဖို့လုပ်နေတယ်ပြောင်းရွှေ့ကြီးကယူရို28တန်းဆိုတော့ Arsenal အသင်းကထွက်သွားတဲ့လူငယ်ကစားမလေးကလီယွန်မှာအတိုက်အတာတစ်ခုတည်းခြေစွမ်းပြနေတဲ့သူ့ကိုလီယွန်ကယူရို28တန်းနဲ့ရောင်းချတော့မှလည်းဖြစ်ပါတယ်ခုလက်ရှိနေထားရ Matteo Guendouzi ရဲ့အပြောင်းရွှေ့ကလည်းရှုပ်ထွေးနေတယ်ဗျာ Arsenal ကအပြီးသက်ရောင်းခြင်းနဲ့ Marseille ကအငှားပဲခေါ်ခြင်းနဲ့ဒီလိုပဲ PSG ကလည်းဒီတိုင်းပဲဆိုတော့ Guendouzi ကလည်းဒီနေ့ဈေးကွက်တွေမှာရောင်းချဖို့ကမရေရာဘူးဖြစ်နေတယ်တကယ်လို့လုံးလုံးအဆင်မပြေခဲ့ရင်တော့သူ့ကိုအငှားနဲ့လက်လွတ်ဖို့စဉ်းစားထားပြီးသားလို့ပြောထားပါတယ်ဒါဈေးကွက်က Monday မှာပိတ်မှာပါနောက်ဆုံးတစ်ခုကတော့အခုလောလောဆယ်မှာ Edinson Cavani ကသူ့ရဲ့လောက်ခလာစာအများကြီးတောင်းထားတဲ့ပုံ Manchester United ကစိတ်ပြက်နေတယ် United ကအဓိကပြဿနာကဘာလဲဆိုတော့သူတို့အနေနဲ့ Cavani လို33နှစ်ရှိတဲ့တိုက်စစ်မှုကိုကာလာတို2နှစ်လောက်ပဲသူတို့ချုပ်ချင်တယ်
ပြီးတော့လောက်ခလာစာကိုလည်းတသိန်းအောက်လောက်ပဲပေးခြင်းတယ်ခဗာနီကတသိန်း2000တောင်းထားပြီးတော့3နှစ်စာချုပ်တောင်းဆိုထားတယ်နောက်တစ်ခုကအခု United ရဲ့ကစားမဟောင်းဖြစ်တဲ့ Darren Fletcher ကဘာပြောလဲဆိုတော့ကလပ်သင်းရဲ့ဘိုးဖွဲ့နဲ့အရူဝူအနေနဲ့ဆိုရှာကိုကစားမ3ယောက်နဲ့5ယောက်ကြားမှာမရရအောင်ခေါ်ပေးတဲ့လက်ကျန် window မှာဆိုရှာအသစ်မှာခံစင်မှုကလည်းအားနေတယ်တောင်မန်တွေအားနေနေတယ်ပြီးတော့မှတိုက်စစ်မှုအားနေတယ်ဒါအပြင်တခြားနေရာတွေကိုပါထပ်ပြီးတော့အားဖြည့်တဲ့နယ်ဆိုပြီးဆိုရှာကိုအားဖြည့်ပေးဖို့ Fletcher ကပြောခဲ့တာပါ United ဟာဆန်ချိုကိုအပြောင်းရွှေ့အပြင်ဒမ်ဘီလီအပြောင်းရွှေ့အပြင်နောက်ဖီယွန်တီနာအသင်းရဲ့အီတလီတောင်မန်ကစားမလေးဖရက်ဒရီဂိုချီယေဇာဆိုတဲ့ကစားမလေးကိုခေါ်ချင်တယ်ဒီကစားမကပြီးခဲ့တဲ့ရာသီမှာစီးတီမှာ17ဂိုးသွင်းပြီး17ဂိုးဖန်တီးပေးထားတယ်ဒီချီယေဇာကိုဂျူဗန်တက်စ်ကခေါ်ဖို့ကြိုးပမ်းနေတဲ့အချိန်သူ့ရဲ့တန်ကြီးကယူရို50နဲ့60ကြားရှိတယ်မန်ချက်စတာယူနိုက်တက်ကအီတလီလေရွေးစင်ကစားမကိုအရန်ကိုလိုချင်တယ်ဆန်ချိုမရခင်တော့မှလူငယ်ကစားမတစ်ယောက်ကိုသူတို့ခေါ်ချင်တဲ့ပုံစံပါခရစ်မောလင်းနဲ့ဗီဂျုံကိုနျူကာဆယ်သင်းကခေါ်ချင်နေတယ်ဆိုပြီးသတင်းထွက်နေတယ်ဆိုတော့ United ပြည်သက်တွေကတော်သေးတာပေါ့ဒီကစားမနှစ်ယောက်ကိုဝယ်မဲ့ရှိလို့ပြောနေတယ် Twitter မှာတွေ့ရတယ်ဗျအဲ့ချိန်မှာ Chris Smalling ကရော Vijong ကရောနှစ်ယောက်စလုံးက United ရဲ့ first choice ဖြစ်မပါတော့တဲ့အချိန်မှာ Smalling ကတော့ CDA ကိုပြန်ပြောင်းဖို့လုပ်တဲ့အချိန် Jones ကိုရော Smalling ကိုရော Newcastle ကလိုချင်တယ်ဆိုပြီးပြောထားတယ်နောက် Dele Alli ကတော့ Tottenham Hotspur မှာမေးရမတိကြမှုတွေနဲ့ရှိတဲ့အချိန် Mourinho ကတော့သူ့ရဲ့ကစားပုံနဲ့သူ့ရဲ့စူးစမ်းအားထုတ်မှုဒီထက်ပိုလုံမှကလပ်အသင်းမှာဝင်ခွင့်ရဖို့ရှိမယ်လို့ပြောထားတယ်အာလီကအခု Ozil ရဲ့ situation ပုံစံတိုင်းပဲဆိုတော့ Dele Alli ကို Jose Mourinho နဲ့ပုံမှန်ကစားခွင့်ရချင်ရင်ဒီထက်ပိုစူးစမ်းသင့်တယ် training မှာကောင်းကောင်းလုပ်ပြသင့်တယ်လို့ပြောထားတယ်သူ့ကို down shot ကို Spurs ကချန်ထားတာပါ Tottenham Hotspur ဟာ Napoli တိုက်စစ်မှုမီလစ်ကို22တန်းနဲ့ကမ်းလှမ်းလိုက်တယ်ကုလောဆယ်မှာ Carlo Vinicius ကို Benfica ကနေတရားဒီအငှားနဲ့ခေါ်ထားပေမဲ့အပိသက်တယောက်ကိုသူတို့ထပ်ခေါ်ဖို့ကြိုးပမ်းတဲ့အချိန်မှာဒီမီလစ်ကိုသူတို့22တန်းနဲ့ကမ်းလှမ်းထားတယ် Napoli ရဲ့ valuation က25တန်း plus အပိုစုချင်း5တန်း close တော့ဖြစ်တယ်ဒါပေမဲ့ရောင်းပါမလားဆိုတဲ့အကြောင်းအရာတစ်ခုတော့စောင့်ကြည့်ရအောင်မယ် agent ဖြစ်သူကတော့ရအောင် push လုပ်နေတယ်နောက် Tottenham Hotspur ကနောက်ခံလူ Juan Fried တို့ Ryan Sessegnon တို့ဒီကစားမတွေကိုလည်းအယောင်းချဖို့လုပ်တယ် Juan Fried ကိုတော့ Villarreal ကအပြီးသက်ခေါ်ယူနိုင်ဖို့ဆွေးနွေးနေပြီးတော့ Sessegnon ကို Celtic အသင်းကခေါ်ဖို့လုပ်နေတာပါ Chelsea ကကျွန်တော်သိထားတာ Declan Rice ကိုအရန်လိုချင်တဲ့အချိန်နောက်ခံလူ Rudiger အပါဝင် Ruben Loftus-Cheek ပါအလိုက်ပေးပြီးတော့ Declan Rice ကိုကန်လန်ခဲ့တယ်လန်ဒန်မြို့မှာရှိတဲ့ Watson ရဲ့နီးစပ်ရာအတိုင်းအဝိုင်းတွေကတော့ Chelsea ကန်လန်မှုဟာကောင်းမွန်တဲ့ကန်လန်မှုတစ်ခုလို့သူတို့ပြောထားပေမဲ့ Declan Rice ကိုသူတို့သတ်မှတ်ထားတာကပေါင်85တန်းနဲ့တန်း80ကျာသတ်မှတ်ထားတယ်တစ်ဖက်ကသူကန်လန်ထားတဲ့ဒီ Ruben Loftus-Cheek နဲ့ Rudiger ကတန်း60တောင်မရှိနိုင်တဲ့အနေထားကြောင့်သူတို့အနေနဲ့လက်ခံဖို့ညှင်းဆန်ထားတယ်တကယ်လို့ကစားသမား2ယောက် plus ငွေသားတန်း30 40လောက်ပေးမယ်ဆိုရင်တော့ဒီ Watson ဘက်ကလက်ခံသွားပွဲရှိတယ်လို့တော့သတင်းတွေမှာတော့ဖော်ပြထားတယ်နောက်တစ်ခုကတော့အခု Valencia အသင်းက Chelsea ရဲ့ Queen လက်ကစားမ Danny Drinkwater ကိုခေါ်ချင်တယ် Drinkwater ကတော့ Bigani က Burnley တို့ Bar တို့ Villa တို့အငှားတွေတောက်လျှောက်သွားကစားတယ်သူ့ရဲ့ကစားမကွာက Chelsea မှာအဆုံးသတ်နေပြီဆိုတော့သူ့ကိုလိုချင်တဲ့ club ထဲမှာအခု Valencia အသင်းကခေါ်ချင်တယ် Everton အသင်းရဲ့နီးပြ Carlo Ancelotti က Norwich City ရဲ့နောက်ခံကစားမပေါ့ Van Godfrey ဆိုတဲ့ကစားမဒီကစားမကအသက်22နှစ်ပဲရှိတယ် Everton မှာအနာဂတ်မှာတော်တော်လေးကောင်းနိုင်တဲ့ခံစားမှုတစ်ယောက်ဖြစ်ယုံကြည်ထားတဲ့အတွက် Carlo Ancelotti က Norwich City ကိုကန်လန်ထားတာပါ Everton ကတန်း20နဲ့22တန်းကြားနဲ့သဘောတူညီမှုရလို့နီးပါရှိနေပြီ report တော်တော်များများမှာတော့သဘောတူထားတဲ့သူပြင်ဂိုးတော်ဂွန်းတို့ Daily Express တို့ Daily Mirror တို့မှာတော့တန်း20နဲ့သဘောတူပြီးတော့26တန်းထိတက်သွားနိုင်တဲ့အပိုစုကြီးတွေရှိတယ်လို့ပြောထားပါတယ်ဖူဟန်အသင်းကလည်းခံစင်မှုတွေအသေးအံလိုချင်တာအားလုံးသိတယ်ဒီ Milan Skriniar ဆိုတဲ့ Inter Milan နောက်ခံလူဒါပေမဲ့ကစားမကဈေးအရန်ကြီးတော့ဖူဟန်ဘက်ကဈေးသက်သာတဲ့ option ကိုကြည့်တဲ့အခါမှာ Barcelona ရဲ့လူငယ်နောက်ခံလူ Todibo ပြီးခဲ့တဲ့ရာသီမှာ Schalke ကိုသွားကစားတဲ့ကစားမကိုဖူဟန်က15တန်းလောက်နဲ့ခေါ်ချင်တယ်ဒါပေမဲ့ Barcelona အသင်းကတန်း20လောက်ထိတတ်မှတ်ထားတယ်ဒါပေမဲ့ဖူဟန်ဘက်ကဘာဆိုနာရဲ့ကစားမကိုထဲထဲဝင်ဝင်ဆွေးနွေးနေပါတယ်လက်ရှိနေထားရဝူဗာဟန်တန်အသင်းကလည်းသူတို့ရဲ့အသင်းကောင်းဆောင်နောက်ခံလူခေါ်နာခိုဒီကို9နှစ်တက်တန်းလို့စာချုပ်ချုပ်လိုက်တယ်ခေါ်နာခိုဒီကဟိုးဝူဘင်းရဲ့အောက်တန်းမှာတည်းကနေတောက်လျှောက်လိုက်ပြီးကစားလာခဲ့တာအခုပရီးမီယာလိရောက်တဲ့အထိအသင်းကောင်းဆောင်ဖြစ်သူကိုဆက်ထားတဲ့အတွက်သူကိုယ်တိုင်လည်းခြေစွမ်းပြနေတယ်ဒါကြောင့်ဝူဖ်က9နှစ်တက်တန်းထပ်ပြီးတိုးလိုက်တာလည်းဖြစ်ပါတယ်အင်တာမီလန်အသင်းရဲ့နီးပြအန်တိုနီယိုကွန်တေကနွေရာသီဈေးကွက်မှာသူတို့အနေနဲ့ထိုက်တဲ့ကစားမတွေကိုရခဲ့ပေမဲ့သူလိုချင်တဲ့ကစားမတွေမရတဲ့အပေါ်တော့စိတ်ပြတ်နေတယ်အထူးသဖြင့် Chris Smalling ကိုသူလိုချင်တယ်ဒါအပြင်နောက်ထပ်တောင်မန်ကစားမတစ်ယောက်ကိုသူလိုချင်တယ်လို့သူပြောထားတယ်လက်တော်နေထားရ Smalling ရဲ့အပြောင်းရွှေ့ကမီလန်ရှက်ခရီနီယာအပြောင်းရွှေ့ဖြစ်ရင်သူ့အနေနဲ့ဖြစ်နိုင်ပေမဲ့ကွင်းလေတောင်မန်ကစားမတစ်ယောက်တော့ရဖို့ခတ်သွားပြီဘာပဲဖြစ်ဖြစ်အန်တိုနီယိုကွန်တေကဒီနေ့ရာသီမှာသူတို့ရဲ့နံပါတ်1တားခဲ့ဟာ
ဘယ်ပြိုင်ပွဲမှမဟုတ်ဘူး CDA ချန်ပီယံဆုတစ်ခုသာဖြစ်တယ်ဒါအပြင်အင်တာဘက်ကလည်းအကောင်းဆုံးခြေစွမ်းပြသနေတဲ့အတွက်သူတို့အနေနဲ့မျှော်လင့်ချက်ရှိနေတဲ့အနေထားပါနမေကျော်လက်ဝိတ်သမားမန်နီဖက်ကျောင်နဲ့ခေါ်နာမဂရေဂါဆိုတဲ့ UFC ရဲ့နမေကျော်ဖိုက်တာတို့နှစ်ယောက်ကလက်ဝိတ်ပွဲတစ်ပွဲထိုးဖို့ရှိတယ်ဗျဟိုတနေ့ကခေါ်နာမဂရေဂါကသူ့ရဲ့ Instagram နဲ့ Twitter မှာတင်ထားတာကလက်ဝိတ်လောကရဲ့တမိုင်းတစ်လျှောက်မှာဂန်ဝင်လို့ခေါ်လို့ရတဲ့အကောင်းဆုံးလက်ဝိတ်သမားနှစ်ယောက်နဲ့သူထိုးသက်ခွင့်ရမယ်ဆိုရင်သူ့ဘဝအတွက်လုံးဝကိုကံကောင်းခဲ့တဲ့လူတစ်ယောက်လို့သူပြောထားတယ်ပြောချင်တာကခေါ်နာမဂရေဂါဘက်ကလာမယ့်နှစ်အတွင်းမှာမန်နီဖက်ကျောင်နဲ့လက်ဝိတ်ပွဲထိုးဖို့ရှိတယ်ဘယ်နိုင်ငံမှာထိုးမလဲဘာလဲတော့မရှိဘူးထိုးဖို့အသေးစိတ်ရှိတယ်ဆိုတဲ့အကြောင်းကိုပြောတဲ့အခါမှာမန်နီဖက်ကျောင်ရဲ့ဒီ trainer လည်းဖြစ်တယ်သူရဲ့ပြောရေးဆိုခွင့်ဖြစ်သူကိုယ်တိုင်ကလည်းအတည်ပြုထားတယ်ဆိုတော့မဂရေဂါနဲ့မန်နီဖက်ကျောင်တို့ရဲ့နောက်ထပ်မီဂါမန်နီဖိုက်တပွဲဖြစ်လာနိုင်တယ်အားလုံးကတော့အမေရိကန်နိုင်ငံလာစ်ဗေဂတ်မှာကျင်းပဖို့စဉ်းစားထားသလိုအရှေ့အလယ်ပိုင်းဖြစ်တဲ့ဆော်ဒီနိုင်ငံကလည်းတကယ်လို့သာအဲ့ဒီလက်ဝှေ့ပွဲဖြစ်ခဲ့ရင်သူတို့အနေနဲ့ကျင်းပခြင်းတယ်လို့ပြောထားတယ်သူတို့ကတော့တန်းတရာကန်လန်ထားတယ်အဲ့ကျင်းပခွင့်ရဖို့ကိုခေါ်နာမဂရေဂါကမန်နီဖလိုက်မေဝတာနဲ့ထိုးတုံးက100နဲ့150ကြားထိရသွားပြီးတော့မန်နီဖက်ကျောင်ကမေဝတာနဲ့ထိုးတုံးကသူလည်းတန်း200ကျော်ရခဲ့တယ်ဆိုတော့သူတို့နှစ်ယောက်ပြန်ထိုးရင်လည်းအနည်းဆုံးခေါ်နာမဂရေဂါကတန်း80နဲ့100ပတ်ဝန်းကျင်လောက်မျှော်လင့်ထားပြီးတော့မန်နီဖက်ကျောင်က150နဲ့200လောက်မျှော်လင့်ထားတယ်ဒါကနောက်ထပ်လက်ဝိတ်လောကရဲ့နောက်ထပ်အကြီးမားဆုံးပွဲတစ်ပွဲဖြစ်ဖို့ကြိုးပမ်းနေတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်တယ်နော်